ါတို့အမျိုးငါတို့အမေကိုလူလူတော်ထဲမှာငါတို့အမေကိုဖီကပြုတ်ကြတာမကောင်းငါတို့အမေကိုရှိတဲ့ငါတို့တန်မိုးထားမြန်နိုးနေတဲ့စုတစိတ်တွေပါအသိခံအောင်လှုပ်ရက်တဲ့ကောင်မတွေအမေပေးပါဓာတ်ပုံတွဲရိုက်တိုင်းဟိုဖြိုးဖြိုးဆိုတဲ့ကောင်မဆာနင်တို့ချစ်ရင်နင်တို့လောက်နွားကြတာကဘာမှမရှိဘလောက်ပဲပြောချင်ဘာလို့ရေးတော့အောင်ရရတယ်။ Okay, ကျေးဇူးပါ။ကျေးဇူးပါ။ဒီမဒီနေ့ live ကိုနာမည်ပေးတင်တာကတော့နိုင်ငံတော်လှုပ်ကြံမှုပါเนาะ။ကျမတို့ရဲ့နိုင်ငံတော်ကကျမတို့အမေမြေတာနဲ့ပြီးဆောက်ထားတဲ့ Democracy တိုင်းပြည်ပါလို့เนาะ။ကျမကအမေတော်ဆန်းစုကြည်ကိုအခုချိန်ထိချစ်ဆဲဂုဏ်ယူဆဲအားကိုးဆဲဖြစ်တဲ့တမီးတစ်ယောက်ဖြစ်တဲ့အတွက်ကျမတို့ရဲ့နိုင်ငံတော်ကကျမတို့အမေရဲ့မြေတာနဲ့ပြီးဆောက်ထားတဲ့နိုင်ငံတော်ပါလို့ကျမအဲ့ဒီနိုင်ငံတော်ကြီးမှာလာလည်းမစားခဲ့ရပါဘူး။အမေ9နှစ်တာကာလအုပ်ချုပ်ခဲ့တဲ့အချိန်မှာကျမ United States မှာအလုပ်လုပ်ရတယ်ပါเนาะ။အလုပ်ကတော့ဟိုမမပြီးမှာဘာဖြစ်ဖြစ်ကျမတို့ကတော့ America မှာနေတဲ့အတွက်အလုပ်လုပ်ရတယ်ကျမ။အဲ့တော့နိုင်ငံတော်လှုပ်ကြံမှုလို့ပြောချင်တာကအမေကိုအမေကိုအဲ့ဒီလိုမျိုးထောင်ထဲရောက်အောင်လှုပ်ကြံတဲ့အုပ်စုကြီးကိုအခုရှာဖွေတွေ့ရှိသွားပါပြီเนาะ။အဲ့တော့ကိုနိုင်နိုင်အောင်ရဲ့ live လေးတွေကိုတော်တော်ကြည့်ကြပါလို့သူကကျမတို့တဲ့ experience ပုံများပါတယ်ပြီးတော့ပြည်တွင်းထဲကဥပဒေသမားပါအဲ့တော့ကိုနိုင်နိုင်အောင် live ကိုကြည့်ပါအငယ်ကျော်နိုင်ပြောနေတဲ့ topic တွေကိုမာကြီးကအရင်ထဲကသူတို့ဘာအကြောင်းကြောင့်ဒီလိုလုံးရက်တာလဲဆိုပြီးမာကြီးအချိန်ချင်းစဉ်းစားခဲ့ပြီးတော့မာကြီးထောက်ပြခဲ့ပါတယ်အခုခုဆိုရင်တရုတ်ဗမာရေးခင်းကလားဗမာရေးခင်းเนาะအရင်နဲ့အပိအရေးခင်းဖြန်ပြီးတော့အရင်ကိုဆွဲချပြီးတော့သူတို့ရဲ့လုံနေတဲ့လမ်းကျုံဆက်တွေကိုမျက်လက်ပြခဲ့ပါတယ်လို့အခုကတဖြည်းဖြည်းနဲ့အတန်တွေကစုံလာပြီဖြစ်တဲ့အတွက်မာကြီးနေနဲ့တိတ်ပြီးတော့အတန်မထွက်ချင်တော့ဘူး။ဘာဖြစ်လို့လဲဆိုတော့မာကြီးရဲ့ပညာရှင်မိုင်းမဟုတ်တော့ဘူး။ဥပဒေပညာရှင်နဲ့ ID ပညာရှင်တွေကအန်ကယ်ကျော်နိုင်ရ ID ပညာရှင်တွေနဲ့အလုံးလုံးတယ်။ကိုကျော်ကျော်နိုင်ကိုနိုင်နိုင်အောင်ပြောရင်ကိုနိုင်နိုင်အောင်များလာကြည့်မာကြီးကိုခွင့်လို့ကိုနိုင်နိုင်အောင်ကဥပဒေပညာရှင်လက်ရှိလဲတော်လန်ရေးသမားနေပြည်တော်ကခေါင်းဆောင်ဖြစ်တဲ့အတွက်နေပြည်တော်ကခေါင်းဆောင်တွေရဲ့အတန်လေးတွေကိုနားထောင်ပါလို့နော်။မာကြီးကအမေကိုလှုပ်ရက်တဲ့သူတို့တွေကိုတော့လုံးဝဖွင့်မလွတ်ပါဘူးလို့နော်။မာကြီးတို့အမေမဲခိုးတာမဟုတ်ပါဘူး။အမေကအယုံကြည်လွယ်သွားတာပါနော်။အမေလုံးဝမဲခိုးခဲ့တာမဟုတ်ပါဘူး။နော်သူတို့မဲခိုးတာပါ။သူတို့ပဲအဲ့ဒီဒီမဲလက်မှတ်တန်တာတွေသူတို့ပဲယူပြီးတော့နော်။အာဒီလိုကာလအတွင်းမှာသူတို့အချင်းချင်းချမ်းသာသွားတာအဲ့ဒါကိုမနာလို့ဖြစ်အစားကောင်းစားမယ်အချုပ်ချုပ်ဖြစ်တယ်အဲ့တော့အမေကိုလှုပ်ရက်လိုက်တာလို့လှုပ်ရက်လိုက်တာလို့ပဲဒီလိုပဲပြောချင်တော့တယ်เนาะမာကြီးကအစောကြီးတည်းကရိမ့်ပြီးတဲ့လူရှင်းမှာပဲရှိတာပါမရိုးသားကြဘူးအခုခုတော့လုံနေပြီအဲ့လိုအတွင်းကြကြကြီးသူတို့အဲ့လောက်ထိပတ်ဆက်ရုံပါလိမ့်မယ်လို့မထင်တော့เนาะမင်းအောင်လိုင်ကပြောဆိုပြီးတော့ကျွန်တော်မလုပ်ရတာဘာမှမရှိပါဘူးဆိုတိုင်းသူပြည်သားတွေကိုလှုပ်ပြသွားတာသူတို့ကတော့တိုင်းသူပြည်သားဘက်ကလိုလိုဘာလိုလိုနဲ့မိုင်းတို့အားလုံးကိုအာမိုင်းဆိုရင်ဒါအလင်းပြတဲ့လူတွေမှပါတာပေါ့မိုင်းကအကုန်လုံးတိတဲ့လူမဟုတ်ပေမဲ့မိုင်းကပါနေတဲ့လူဖြစ်တယ်သူကသူတို့တစ်ချက်တစ်ခွက်ရွှေးတာနဲ့မိုင်းကတစ်ခွက်အပေါ်ကနေမြင်နေရတာဓာတိဓာတိတိလားဆိုတော့ကိုကကလိန်တစ်ချက်မဟုတ်တဲ့ခါကျတော့သူတို့အကွက်တွေအကုန်လုံးဘယ်လိုလုပ်တိနိုင်လဲအဲ့တော့တပြေးပြေးတစားစားနဲ့တိလာတယ်ချင်းမိုင်ဘက်မှလည်းโอ้ละซ้าได้หนูอยู่ละโทษแหละနိုင်ငံသားလာခြင်းရေသူတို့အခါမပြောနဲ့အာသူတို့အခါမပြောနဲ့သူတို့ပြောတာလို့เนาะပြီးရင် live တွေလို့ခမန့်တွေဖေးเนาะပတ်စံနဲ့မိုင်းပြောရမလားအများအားမိုင်းပြောတယ်ပတ်စံငတ်အောင်လုပ်ပြီးရင်ပတ်စံနဲ့သွေးခွဲတယ်အဲ့တော့လူတွေကအစ်မပြေမှုတွေများလာတဲ့အခါမှာအဲ့ဒီသူတို့အဲ့အခုလို့သူတို့ကမိုင်းတို့ဒီအလူဝဲတွေအဲ့လောက်သူတို့ကစိတ်ဝင်စားဘူးသူတို့ကဒီတိုင်းပြည်ကိုနိုင်ငံတော်ကိုလှုပ်ကြံပြီးတော့เนาะအဲ့အဘမင်းအောင်လိုင်းနဲ့เนาะအဘရဲ့စစ်ကွေးရဲကွေးစောက်ပြက်တွေလည်းနင်တို့လည်းမှတ်ထားเนาะနင်တို့နိုင်ငံတော်လှုပ်ကြံနေတာနင်တို့မတို့ဒီပြည်သူတွေမဟုတ်ဘူးမတို့ပြည်သူတွေကမတို့နင်တို့ရက်ဆက်လို့မတို့ကနင်တို့ပြန်ပြီးတွန်းလှန်နေတာเนาะနင်တို့အကုန်လုံးမာကြီးတို့เนาะစစ်ကွေးရဲကွေးတွေတိသားဘုရားနင်တို့အကုန်လုံးမတို့ကတတ်ဖို့အစီအစဉ်မရှိဘူးမတို့ကတကယ်လှုပ်ချင်တာကမအာနာယူအာနာရှင်စနစ်ကိုဖြုတ်ချချင်တာစစ်ခွေးရဲခွေးဆိုတာလူသားတွေလူသားမိသားစုတွေအဲ့တော့မာကြီးတို့ကအကုန်လုံးမင်းတို့အကုန်လုံးမာကြီးတို့ကဒီလိုရှင်းပြဖို့အစီအစဉ်မရှိဘူး
ဒါပေမဲ့မိုင်းတို့စီမှာเนาะမိုင်းတို့ကိုကိုွယ်နေတဲ့အမေတော်ဆန်းစုကြည်နဲ့မိုင်းတို့ဂျားထဲမှာနင်တို့ကလာမယာဆဲဆဲနေတဲ့အဖွားကြီးဘီးလေးအောင်လုပ်ပေးထားတဲ့အဖွားကြီးเนาะဒီတိုင်းတပြီလုံးကားနဲ့ပတ်လို့ရအောင်ကားလမ်းမတွေဖြောင်းပြူအောင်နင်တို့လုံအားပေးမလို့ပဲနဲ့เนาะလမ်းလာဖောက်ပေးတဲ့လူတွေကိုပတ်စံနေရအောင်လမ်းလမ်းကတွေပေးခဲ့တဲ့အဖွားကြီးနင်တို့အဲ့ကျဲသူတရားတွေကိုနင်တို့အားလုံးသိရမယ်ထိုင်းနိုင်ငံအထိလမ်းမကြီးဖောက်ပြီးတော့နော်မွန်ပြည်နယ်မှာစီးပွားရေးဇုံနိုင်ငံသားဆက်ယုံနေလာတီထောင်ဖို့အခုလိုကဘာကြီးပေါ်မှာတရုတ်နဲ့ဒီအမေရိကန်နဲ့ဒီလိုရင်ဆိုင်နေရတဲ့အခါမှာလက်ကပေါ်ပေါ်များများနဲ့ရနိုင်တာငါတို့တိုင်းပြည်ငါတို့တိုင်းပြည်မှာအဲ့ဒီလိုမျိုးလက်ကလေးတွေနဲ့လာပြီးအလုတ်လုတ်ဖို့အလုတ်ကင်ခွင့်ရေးလို့ဖန်တီးပေးနေတဲ့အဖွားကြီးတို့စောင့်ကြည့်လို့မရလို့ဟိုရက်ကားပိုက်ကြီးကိုသွားသွားပြီးတော့နော်ပေါ်လာသွားဒီလားသွားအေးငါတို့လူမျိုးတော်ကအနောက်ွယ်မှာအမျိုးတုံတော့နော်အမျိုးစုံသောလူတွေနဲ့ငါနေ့တိုင်းဆက်သွယ်ရလို့မြက်ကွင်းကိုလည်းကြည့်လာအောင်နော်မြက်ကွင်းမှာညိုးတယ်ကောင်ဆယ်လာဒီလိုတွေဒီလိုတွေလောက်တာတော့မမိဘူးငါရဲ့မြက်ကွင်းညိုမှုကအနောက်မှာငါလိုအမျိုးသမီးကိုတော်မှဖလေမအိုင်းရေဟယ်လိုစပရင်တာအဲ့ဒါမြက်ကိုဘာပြောလဲရံပြစ်မယ်ဟုတ်လားငါရဲ့အိုင်းရေကိုကန်ထုတ်လိုက်ပြီတဲ့နော်စိတ်သူတွေဘယ်တော့မှကန်ထုတ်တာမဟုတ်ဘူးဒါတွေလားမပြောနဲ့တောင်မတွေနော်အဲ့တော့အမေကိုရက်ကားပတ်ကြီးနဲ့သွားနေတယ်ဆိုပြီးတော့နော်မနာလို့မရှုစိတ်နဲ့ကောင်မကြီးတွေကငါတို့အမေကိုနော်အဲ့လိုတက်ဆိုတွေးခွဲတဲ့နေရာမှာအားလုံးကနေပြီးတော့ငါတို့အမေကိုရုပ်မာတဲ့အပွားကြီးဖြစ်တာငါတို့အပွားငါတို့အမေကြီးကိုနော်လောကကြီးလဲမှာဒီလိုဂျန်နိုဆိုက်ကောင်ကိုနော်ထောက်ခံပေးတဲ့အပွားကြီးဖြစ်အောင်ဒီအပွဲကအကြံရှိရှိနဲ့နော်ငါတို့တွေကိုတက်ဆိုပြီးတော့လုံရက်ခဲ့တာနော်အဲ့ဒီငါနောက်ကြောလဲကြည့်ရသေးတယ်เนาะငါလာလို့နင်တို့အကုန်ဖမ်းခါမှာเนาะငါပြောပြီးသားပြောလဲပြောသေးတယ်เนาะ CCTV နဲ့တမောင်းရှိရတော့ဒီသားမှာเนาะနင်တို့ wisdom with you group เนาะလေတက်မတော်ကြီးကိုသိမ့်တရားလူတဲ့ group နင်တို့ကငါတို့နှစ်ယောက်ကိုရက်ဆက်ငါတို့နိုင်ငံတော်လို့ငါတို့ချစ်နေရတယ်ငါတို့အမေကိုနောက်ကြောကနေပြီးတော့ဓာတ်နဲ့တစ်ဆက်စီထိုးသွားတယ်အမေကိုအခုစောက်ပတ်ဆက်တရားတခိုးမှမထွက်တော့ဘူးအော်စကားလည်းသူ့ကိုဆဲတာတခွန်းမှမရှိဘူး။ငါတို့ကြရင်ဝမ်မဲလို့ချက်ချင်းစင်ချက်တို့ဝမ်မဲစင်ချက်အတူပေးခဲ့တဲ့ nickname လေးတွေငါတို့ကိုခေါ်နေ။ငါတို့ကလည်းမခဲဘူး။နင်တို့ခေါ်ရင်တော့ကိုပြုတ်တဲ့ကံနင်တို့စီလည်းပြန်လာမှာ။နင်တို့ငါတို့ကိုခေါ်ရင်နင်တို့သားသမီးတွေချက်မဖြစ်စေနဲ့။နော်။ငါတို့ကိုဝမ်မဲလို့ခေါ်ရင်နစ်သမီးတွေဝမ်မပုံပေါက်မသိနဲ့ပိတ်တာပုံနေမပေါက်စေနဲ့။ငါကြည့်ငါ့ကိုကြည့်။နော်။ငါဒီချိန်ကြီးလှပတော့ငါ့ကိုနင်တို့ဒီနာမည်ပေးရင်ကိုသမီးချက်မဖြစ်စေနဲ့။ကိုယ်သမီးဝိုင်းရုံမပေါက်စေနဲ့သဘောပါတယ်နော်အေးပြောသမျှလူတွေကောင်မကနာမည်ပေးငါတို့နာမည်လာခေါ်တယ်နော်အောက်တန်းသားတွေကငါတို့အမေနိုင်ငံတော်လှုပ်ကြံမှုဆိုငါတို့အမေကငါတို့အတွက်နိုင်ငံပဲငါတို့မြစ်တာနဲ့အုပ်ချုပ်ထားတဲ့ငါတို့အမေကိုရုပ်ပြက်စင်းပြက်ဖြစ်အောင်လှုပ်ရက်ကြတဲ့အုပ်စုရှိတယ်ဆိုတာနော်တိုင်းတပြည်လုံးသိရအောင်လို့မိုင်းဒီကနေပြီးလာပြောတာမိုင်းကို live ခဏခဏမလွင့်နဲ့တဲ့အေးမိုင်းကဥပဒေပညာရှင်လည်းမဟုတ်ဘူးID ပညာရှင်လည်းမဟုတ်ဘူး။ဒါမဲ့မာကြီးကအရန်ပါနဲ့တယ်။ဒီခွက်ပြရင်တစ်ချက်ပြင်တယ်ငါ။အဲ့တော့ငါမူလာတန်းကျောင်းအုပ်ဆရာမာကြီးဖြစ်ရှင်တာဖြစ်တဲ့တော့ကနင်တို့မူလာတန်းကျောင်းသားတွေလိုပဲဓာတ်လည်းအောင်လာရှင်းပြ။ငါတို့အမေထောင်ငယ်ရောက်ရတာသူတို့လုံးလို့။နော်သူတို့မဲခိုးတယ်။ဒီစောက်ကမ်းမအပါဝင်ကတော့နော်ကြဲသူတို့မဲခိုးတယ်။မဲခိုးတယ်နော်။အမေခိုးတာမဟုတ်ဘူး။အမေကခေါင်းတင်ကဒီတဒီပါတီရဲ့ဥက္ကဋ္ဌဖြစ်တဲ့အတွက်ငါတို့အမေကမဲခိုးတဲ့ကောင်မကြီးကိုဖြင်းကောရက်ဆက်လိုက်ကြတာရက်ဆက်လိုက်ကြတာအမေနာသွားကတ်ပြီးတော့အမေနာဓာတ်ပုံရိုက်ရတာနဲ့နင်တို့မှနင်တို့ဆန်လီကိုနင်တို့တတော်လေးကိုအားရပါရအားပေးလိုက်ကြတာနိုင်ငံတကာမှာရှိတဲ့နင်တို့လူတန်းနေစဲမြေခွက်တွေဝယ်နေစဲလူတွေနင်တို့ပေးတဲ့ပတ်စံတွေဟာကိုသားသမီးလေးတွေကိုမြင်သွေးလေးတွေနှင်းတူဝသေအောင်လုပ်ပေးတဲ့ပတ်စံတွေဖြစ်နေငါတို့တိုင်းပြည်ကခလေးတွေကတတိရှိတယ်ပြန်ချဖို့က ready ပဲအခုကဘေးချက်နန်းချက်ဖြစ်နေတာခလေးတွေကအချို့လူတွေစကားထွက်ပြောခြင်းတွေပဲဘေးနားမှာပကပ်ဖားတွေရှိတဲ့သူကရံမဖြစ်ချင်လို့ငြိမ်သက်နေရနော်ငါသားပြောသလိုတော်ရိုင်းကိုအရင်ရှင်းနေလို့ရေစီဩတာတွေပြန်ပေါ်တဲ့ခါကျတော့မှနော်ငြင်းစမ်းခရမ်းပြိုးတော့မှလူရုပ်မှာသရင်ထဲကိုမပါခြင်းရဲ့ NUG မှာလက်လွန်ချက်သွန်ဖြစ်နေတဲ့ဟာတွေအလင်းဝင်တော့နင်တို့ကအလင်းဝင်အဲလိုရပါမို့နင်တို့ကတပတ်မအေလိုနားလဲတယ်နော်ငါတော့ပြောမှာပဲငါ NLD လည်းမဟုတ်ဘူးအမေရိကန်ဟိုမြန်မာပြည်သားလည်းမဟုတ်ဘူးငါမြန်မာပြည်ချစ်တယ်ငါငပိချစ်တယ်
เนาะเอองาเยจี้โกลุบแต่ลุบยัดจ่าเดอไส้อไส้ตะบวาบวาถ่าอองารุหลูမျိုးดิโลุบยัดเดหาดิฮะงารุอปิ้งดิเองาอกูไม่เปียวลุรอชูเปียวรอเปียวอ๋อเนเนเซ่ชี้ดิไอจูเน่นี่แหละกอมมาอีดิโลนินุเปียวแกเดมาล่ะเองารุอะหลูเมียวยกมาเวเนียมางาไอจูอะเน่นแหละงาจั่นแกเดงาไนเนางามีตาสุงาเปียวเดฉะปะตะกั่วชิงနော်အဲ့ဒါနင်းဟာအိတ်နေတဲ့ငကားတွေကိုခေါင်းလာခောက်တယ်နော်ငါတို့တိုင်းပြည်ကငကားတိတ်ဘူးတယ်လေအေးငါလည်းအပြင်မှာအမေရိကန်မှာနေပြီးတော့ငါလည်းငကမကြီးပဲနော်ခေါင်းလာခောက်တာအိတ်နေတဲ့ငကားကိုဟာအိတ်နေတဲ့ငကားဟာအရန်ပါနေတာတို့လုံချင်းတိုင်းလုံလို့မရတဲ့အထဲမှာနင်းပြောတဲ့ IQ နေနေတဲ့ကောင်မကြီးတွေအများကြီးပဲနော်ငါ့ကိုအနောက်ကနေပြီးတော့မြန်မာလေးရေမြန်မာလေးရေဆိုလာပြောတဲ့လူတွေအများကြီးပဲအမေရိကန်မှာနော်အဲ့တော့ criminal ip ဆိုတာပေါ်လာပြီဟာ id တော့ id သမားနဲ့တိုင်တယ်ဥပဒေပညာရှင်လည်းမဟုတ်ဘူးဘာကြီးကရိုးရိုးပွဲတည်းဟိုဗမာပြည်ကပွဲမထော်မနှမ်းအဝေးတွေပွဲအောင်လာတာနော်ငါအဖေရဲ့လုပ်ငန်းမှာလုပ်ခဲ့လို့ငါလူရေနဲ့တာပဲရှိတာနော်အဲ့တော့မြန်မာပြည်သူပြည်သားတွေနားလည်အောင်လို့မူလာတန်းចောင်းအုပ်ကြီးကလာရှင်းပြနေတာโอเคငါရဲ့နှမ်းစည်းတွေစီကနေထိုက်ရိတ်လို့မရတော့ဟောမင်းအွန်လိုင်းကိုတော့ဖြုတ်မှာပုံရံသူငါတို့ဖြုတ်မှာကစစ်အာဏာယူကိုဖြုတ်မှာစစ်ခွေးရဲခွေးမှာမိသားစုတွေရှိတဲ့အတွက်မောင်နှမတွေလည်းအမြန်အလင်းဝင်နင်တို့ကဘာ benefit မှမရှိဘူးငါအခုငုံတောက်ကြီးငါဆဲနေတဲ့လူတွေကကြောက်စရာကောင်းတဲ့လူတွေကြီးပဲငါတစ်ချက်ချင်းချပြောနေတဲ့လူတွေငါဒီမှာငုံတောက်ကြီးငါရဲ့အသက် OA စီးစိမ်ကိုဒီအမေရိကန်ငါအခွန်ဆောင်လာတဲ့အတွက်ငါ့ကိုဒီကစောင့်ရှောက်တယ်နော်အေးငါရဲ့အသက် OA စီးတယ်ကိုဒီကလူတွေကစောင့်ရှောက်တယ်နင်တို့အသက် OA စီးတယ်ကိုနင်တို့အဘကမစောင့်ရှောက်ဘူးအဲ့ဒါနင်တို့အလင်းဝင်နော် NUG မှာလူကောင်းတွေရှိတယ်နင်တို့လည်းလုံးတင်တာကိုလုံးကြတော့ခလဲတွေအထဲတော့ဘေးချက်နန်ချက်ဖြစ်အောင်မလုံးနဲ့တော့ငါတို့ခလဲတွေကနင်တို့ဘလောက်ချောက်ချောက်ဘလောက်လုံးလုံးမနေ့ကမော်ပြီနော်ငါတို့ဘက်လည်းနာတာပဲငါတို့ဘက်မှာအထီးနာရှိတယ်တို့ကသူတို့ကပွဲနေတာပြသွားတာနာတင်တန်းရာတွေဘယ်တော့မှမပြဘူးငါတို့ဘက်မှာလည်းတင်တာရှိတယ်ဒဏ်ရာရတာလည်းရှိတယ်ဒါပေမဲ့ငါတို့ကရှော့မသွားဘူးငါရဲ့သားတွေငါမဟုတ်ဘူးပေးထားတဲ့ခလေးတွေအယောက်20ကနေ14ယောက်ကျန်နေတယ်မမမမကြီးတောင်းတောင်းအပီးပြီတယ်တို့ဘာလုပ်လို့ပညာတတ်တွေရန်လည်းမဖြစ်ဘူးငါသားတွေကတို့မြောက်ပေးလို့မရဘူးတို့ပါကဖားနဲ့ငါတို့ကသားတွေလာပြီးတော့ကွေးခွဲလို့မရဘူးငါသားတွေအကုန်လုံးနဲ့တဲ့နော်ကွဲပြီးတဲ့ဒီညီကိုတွေဇက်ကွဲပြီးတော့ကောင်းမဲ့ပကပောက်ဆွဲခေါ်ရမယ်တားလေကြီးပဲငါတားလေငါတားလေကိုငါအဲ့ခလေးတွေကြောင့်ငါတရွတ်ဆွဲပြီးတခါလေမောပန်းပြီးတော့တခါတလေငါပြုတ်ကျသွားချင်တော့မောပန်းပေမဲ့အဲ့ဒီလူရဲကျွန်းယောက်ျားကောင်းတွေကြောင့်ငါဒီချိန်ထိမမမမိုက်ချက်နေသေးတာသူတို့အဲ့ဒီ we spend with you အောက်စုနော်သူတို့အားပေးအားမြောက်လုပ်ပြီးတော့နော်နာမည်ခံပြီးအိမ်ဝယ်ပေးဖို့မစိုးစားနဲ့အမေရိကန်စောက်တုံးစောက်တာနင်တို့နောက်ပိုင်းကနေလိုက်ချက်လို့နင်တို့ကအမေရိကန်နဲ့အိမ်ဝယ်ထားရင်နင်တို့က criminal record ထဲမှာပါမှာပြောပြီးပြီနော်အမေရိကန်မှာတချင်းဆိုလိုလိုလိုဘာလိုလိုနဲ့နာမည်ခံပြီးတော့နော်လှုပ်ရှားဖို့မစိုးစားနဲ့နင်တို့အခွင့်အရေးငါတို့ကမြင်ပြီးသားနော်ငါတို့မှာအမှုပညာသမားကိုချစ်တဲ့စိတ်တချင်းချစ်တဲ့စိတ်တချင်းကိုခံစားတဲ့စိတ်ရှိပေမဲ့တိုင်းသူပြည်သားမီးဟုံဟုံတောက်နေတာကိုလူလို့မထင်နဲ့နင်တို့အုပ်စုနင်တို့ကနင်တို့ဘလောက်တချင်းဆိုတော်တော်ဘလောက်တချီကိုအာပြဲပဲဆိုဆိုဘလို့အတန်ပဲကောင်းကောင်းနင်တို့ကပြည်သူကိုမသိတတ်ပဲပြည်သူပတ်စံတွေစားပြီးနင်တို့ဆယ်လီဖြစ်သွားတဲ့ဟာလေနော်ပြည်သူလူလူမီးဟုံးဟုံးတောက်နေတာနင်တို့နာမည်ခံပြီးတော့စီးပွားရေးတွေပဲလှုပ်ကြည့်နင်တို့ကနောက်ကျောင်း background တွေစားမယ်ငါကတော့ငါတိုင်ဘူးငါမတိုင်ဘူးငါဘာလို့မတိုင်လဲသိလားငါတိုင်ပြီးငါအဲ့ရုံးကနားငါမသွားနိုင်ဘူးငါအလုတ်လုတ်နေတာငါခလေးတွေထမင်းစားဖို့တော့နော်ငါခလေး14ယောက်ကြံနေတယ်အဲ့14ယောက်ထမင်းစားဖို့အတွက်ရုံးကနားတွေငါသွားမှာမကြိုက်ဘူးနော်ငါတို့ဂျူဒီဒူဒီခေါ်ရင်တော့မှငါမသွားဘူးနော်ငါအင်္ဂလိပ်လိုမတတ်ဘူးငါသွားပြီးတော့ဂျူဒီဒူဒီမှာငါသွားစကားပြောလို့မှားသွားရင်အပြစ်မဲ့တဲ့အင်ဒိုဆန်ထောင်ကျသွားရင်ငါကြောင့်ထောင်ကျသွားမှာဆိုတော့ငါဂျူဒီဒူဒီတော့မသွားဘူးဟို United States Citizen ဖြစ်မှဒီဂျူဒီဒူဒီကြောင့်ဖြစ်တာโอเคငါကြောင့်သူတစ်ပါးဒုက္ခရောက်မဲ့အလုပ်ကိုငါမလုပ်ဘူးငါဘူလာတန်းကြောက်အောင်ဖြစ်တဲ့အတွက်လူတွေကိုငါခလေးများလိုမျိုးပဲငါမျက်စီကိုအလင်းဖွင့်ပေးတာနော် we stand with you တယ်ဒီတို့ထမင်းဝအောင်စားတာငါတို့အမေကိုနိုင်ငံတော်လှုပ်ချမှုနဲ့ဒီတို့အကုန်လုံး
နေတော့ကုံလုံးတွေ့မယ်ငါတို့အမေကိုရက်ဆက်တာနေလို့ကောင်ငှားတယ်ကောင်ချီးတယ်အကုန်လုံးနော်မရောင်ရစီသူကောင်မှရှိတယ်ဒီကဘာမှလည်းမသိဘူးဟိုသူပါဆယ်လီဖြစ်ချင်လို့ဒီရတကောင်သူတကယ်တမ်းကြိုက်သူတကယ်တမ်းကြိုက်သူဘာမှမသိဘူးနော်ဟိုအကြံချီးတယ်အဲ့တော့နေရုပ်ကလေးနေရုပ်ကလေးဆိုနေတော့သူ့ကိုအထင်သေးတာနေတော့နော်အချို့တွေကအဲ့ကောင်မကနေရုပ်ကလေးဆိုအထင်သေးတယ်အချို့တွေကဒီစာလေးကကောင်းလိုက်တာဆိုအဲ့ဂျင်းလေးတွေကိုကြိုက်ကြတယ်ငါတို့ကောင်မအဲ့စာလည်းမကြိုက်ဘူးအဲ့ဒီမိမချင်းကိုလို့နေရုပ်လည်းမကြိုက်ဘူးနော်ကောင်းကောင်းသွားနဲ့ငါဘာမှပြီပြပောက်ရောက်နေတဲ့ကွာအဲ့ဒီစာစိတ်တက်တဲ့နေရာမှာငါမပါဘူးဆယ်လီမယူဘူးငါကဒါနဲ့ငါပါနေတယ်တို့တိအောင်ပြောပြီးသွားပြီနော်ငါဟာဘာလန်းမှာရုံးကန်းဖွင့်ပြီးတော့ကက်ဆက်ဘရိုကာဆိုတဲ့မြန်မာပြည်မှာလူသိရန်တဲ့ business ကိုလုပ်လာတယ်။နော်။ဘယ်လုပ်ငန်းကိုဘလို့ခြေချရင်ဘလို့ဝါလို့ရတယ်ဆိုတာသိတယ်မဲ့။သူများပတ်စံနဲ့ထမင်းမစားခြင်းနဲ့မိသားစုမို့လို့ငါတို့အဲ့ဒါမျိုးတွေမလုပ်တာ။ကျွန်တော်လုံကွက်တွေတကွက်ပြလိုက်ရင်ငါတကွက်မြင်တယ်။ကျမဒီကော်လိုင်းရေးသမားမြေပြင်ကကော်လိုင်းရေးသမားမဟုတ်ပါ။ဥပဒေပညာရှင်မဟုတ်ပါ။ IT သမားမဟုတ်ပါ။သို့တော့သူတို့လုပ်နေတာလေးတွေကိုပြည်သူနားလည်အောင်တော့ကျမရှင်းပြတတ်ပါလား။နော်အငယ်ရှာပွေတွေ့ရှိထားတဲ့အရာတွေကကျမတို့တိုင်းပြည်ကိုနောက်တစ်ခါကြောက်စရာကောင်းတဲ့အန္တရာယ်ဇိုးကြီးဖြစ်မှာမို့လို့အငယ်ကကယ်ထုတ်နေတာဒီ CID သမားဆိုသိတယ်ကွန်ပျူတာဆရာကြီးတွေဆိုဒါဆိုသိသွားပြီနတ်သွားပြီအမလေးဟဲ့ဆိုစက်သိမ်းမွေးခြင်းထသွားမယ်တစ်ခါလဲနော်ကိုနိုင်နိုင်အောင်မြေကြီးကလူပြောနေတယ်မြေကြီးမှာဘလို့ဒုက္ခတွေဆင်းရဲတွေခံနေရလဲအဲ့တော့မြေပြည်ကိုလှူပါနော်နှမ်းကြီးတစီတိုင်းကစီထွက်ပါတယ်ကျမတို့စီကျိတ်ဆုံးနဲ့ထဲကျမတို့နှမ်းကြီးရာစီထွက်ပါတယ်။ကျမစီကိုမလူတက်လို့သာလာပို့ပါ။လူတက်ရင်ကိုလူကိုကိုနိုင်နိုင်နေနေလူတန်းကြပါ။နော်။ကျမမလူဟိုမလွဲကူဆိုရင်အရင်စီကိုသွားပို့။အရင်မှာလမ်းကြောင်းတွေအများကြီးပဲ။နော်။ကျမကတော့ငွေမကင်ဘူး။ဘာဖြစ်လို့လဲဆိုတော့ heavy on နေလို့ပါ။နော်ကျမလည်းဒီမြေတရကလေးတွေလိုပဲအသက်ဖတ်နဲ့ထုတ်ထားရတာ။နော်။အမေကျမမကြောက်ပါဘူး။လူကတည်တဲ့နေငွေတနေတည်ပြီးသွားရင်ခင်မိုးနာမည်ခြံထားပြန်မယ်။အဲ့တော့အမေကိုနင်တို့နိုင်ငံတော်လှုပ်ချင်မှုနင်တို့ငါတို့ရဲ့နိုင်ငံအမေကမေလောင်စန်းသူကြီးကငါတို့ရဲ့ future တွေကိုမိဖွင့်ပေးတာငါတို့ဘဝတွေပြောင်းလဲအောင်လို့လှုပ်ပေးတဲ့ငါတို့အမေကိုနင်တို့ရုပ်မာတယ်နင်တို့အကြံရှိရှိနဲ့အမေကိုနာမည်ဇိုးကြီးထွက်အောင်မဲတခိုးဖြစ်အောင်ငါတို့အမေကိုဂျန်တို့ site ပါဂျန်တို့ site မှာသွားပြီးတော့ရောင်ကျူးမောင်ကျူးနဲ့ရောက်ပါအောင်နင်တို့ပြူဆွဲထားရောင်လှုပ်တက်လိုက်တာရုပ်မာလိုက်တာကောင်းမတယ်အကောင်ထီးတယ်ထိတ်ကြောင်မောင်မောင်အေးဆိုတာညိနေရနော်ကျွန်တော်အဲ့ဒါသတိထားကြမာလည်းသတိထားရမယ်ဒီမှာပါနော်ခလိုဒီဖင်ရနေတဲ့ကောင်ကြီးရက်ဆက်လိုက်တာနင်တို့တွေလှုပ်ရက်လိုက်တာငါတို့အမေကိုငါတို့မှချစ်လိုက်ရတာငါတို့အမေသားတွေလေးတွေကိုအမေဆိုးမယားဆိုးကြီးဖြစ်ပြီးတော့ဒုက္ခတွေခံပြီးတော့အနစ်နာတွေခံပြီးတော့ကျွန်တော်ရက်ဆက်လိုက်ကြတာအမေမဲခိုးတာမဟုတ်ဘူးနော်ဒီဝိဇ္ဇာတန်ဝိဇ္ဇာသူတို့ပါလို့ကအဲ့ငါတို့ရဲ့နိုင်ငံတော်ကိုနင်တို့လောက်ချန်လာကောင်မတွေကောင်ထီးတွေငါတော့မလောက်တတ်ဘူးငါလောက်တတ်တဲ့လူတွေငါမိမောင်ထိုးပြမှာပဲငါမလောက်တတ်ဘူးငါတရားရေးမှန်တိုင်တွေလည်းငါမလောက်တတ်ဘူးလောက်တတ်တဲ့လူတွေငါမိမောင်ထိုးပြမှာပဲနော်ခင်မိုးကအောက်ဆီဂျင်မှတ်ထားကိုယ်တိုင်မီးမလာဘူးမီးလောင်ကျုံအားပေးတယ်ငါပဲအဲ့ဒါတို့မှတ်ထားနော်ငါ့ကိုနင်တို့ကငါ့ဘာငါငြိမ်ငြိမ်လေးအလူလူနေတာဟမ်နိုင်ငံသားမှာ20နေနေတဲ့အဖွားကြီးတွေ IG နေတယ်အေးတခိုး IG ကနေတယ်လူရုပ်မှာ IG ကနေတယ်အေးလူရုပ်မှာဆိုရင်ငါငြိမ်ငြိမ်လေးမနေနိုင်ဘူးငါငြိမ်ပြီးတော့လူရုပ်မှာကိုလူရုပ်မှာမှသိရတဲ့ငြိမ်နေတယ်ဆိုတာရုပ်မှာကျင်လို့အဲ့ဒါပဲ No I don't have a change sorry about that No I don't have a change အဲ့ဒါငါတောင်းနေတယ်နော်ငါတို့အမျိုးငါတို့အမေကိုလူတော်ထဲမှာငါတို့အမေကိုဖီကပြုတ်ကြတာမကဘူးငါတို့အမေကိုရှိတဲ့ငါတို့တံမိုးထားမြန်လို့နေတဲ့စုတစိတ်တွေပါအသိခံအောင်လှုပ်ရက်တဲ့ကောင်မတွေအမေပေးပါဓာတ်ပုံတွဲရိုက်တိုင်းဟိုဖြိုးဖြိုးဆိုတဲ့ကောင်မဆာနင်တို့ချင့်ရင်နင်တို့လောက်နွားကြတာကဘာမှမရှိဘူးဘလောက်ပဲပြောချင်ဘာလို့ရေးတော့အောင်အောင်